Ladies and gentlemen, các anh có my name is Wan Phu Long again from 22 Gold Brighton Bangladesh na. Okay, အဲ့တော့ကျွန်တော်ဒီတင်ကတော့မပါလို့မလဲဆိုတော့ hey tutorial ရဲ့တစ်ခုချင်းစီကိုပြည့်တက်ကြည့်တဲ့အရေးအတွက်ပြပါမယ်။အဲ့တော့အရေးအတွက်ကကြာ tutorial မဟုတ်တော့ဘူး။ကျွန်တော်က tutorial view ပဲရောက်ပါ။အော်ကျွန်တော်ရဲ့ tutorial view ဆိုတဲ့ဘယ်မှာရှိခဲ့ဘူးဘယ်ရောက်ပါ။ Stupid. မတီးဆောက်ခဲ့ရဘူးလား။ဆုံးကတီးဆောက်တယ်ဘယ်လိုပြောက်ပါ။ Why always good guide?tutorial view တွေပဲမရှိခဲ့ပြန်တိဆောက်အောင်ပါကျွန်တော် tutorial view တွေပဲတကယ်မရှိရနော်ဒီမှာ past တွေပဲကျွန်တော်လာကြည့်လဲဘလို့ပြောက်အော်ရှိတယ်ဟောဒီမှာဒီဘယ်ဘက်မှာလာမဖော်ပြအောင်ဒီကောင်အယူอ่ะအဲ့တော့ tutorial view တွေပဲရှိတယ် id ရယ် static view ရယ် unique view ရယ်နော်အဲ့တော့ id ကကြတော့ tutorial id ကိုပြောတာဒီ tutorial တွေပဲရဲ့ဟဲ့ id ကိုပြောတာနော်ဟုတ်ပြီလားအဲ့တော့ tutorial တစ်ခုချင်းစီကိုကျွန်တော်တို့ကဘလို့လဲအရောက်ဘလောက်ကြည့်လဲဆိုတော့ dynamically generate လုပ်မယ်နော်ဆုံးဒီကောင်လာနေပါဦးdynamically လူပနေရောက်ကြည့်လဲဆိုတော့ generate လုပ်မယ်အဲ့တော့ကျွန်တော်ဒီကောင်အားလုံးဖြတ်လိုက်ပြီဖြတ်တယ်ဖြတ်တယ်ဖြတ်တယ်ရတယ်အဲ့တော့ဘာ number တစ်ပါလုပ်မလဲဆိုတော့ query တစ်ခုခံမယ်ဘယ်ရနေလဲဆိုတော့ slash or from tutorial ဒီဘယ်ရနေလဲနော်အဲ့တော့ကျွန်တော်လာပြီးတော့ဒီမှာ for each နဲ့ loop f o r e a c h for each နဲ့ also for each မလို့လေးပေါ့ my is when the result ဘာလို့ရမလဲ my sql align ကိုရယ် query ကိုလမ်းခေါ်ဒီဘက်ကကျွန်တော်ဒီ subject တွေကိုဖမ်းတာလည်းမလို့တော့ဘူးเนาะquery လမ်းခေါ်ပြီးတော့ဘာလုပ်မလဲ dollar sign db ရနေပြီးတော့အဲ့ဒီ query ကိုလမ်းပြောလိုက်အဲ့ဒါဆို tutorial တွေပဲကတန်ဖိုးတွေအားလုံးကိုကျွန်တော်တို့ကဖြည့်ထုတ်လာလိမ့်မယ်ရလာတန်ဖိုးက result ထဲရောက်မယ်အဲ့မှာကျွန်တော်က result တန်ဖိုး request မဟုတ်ဘူး re process is when the result x ဆိုပြီးတော့ item လို့ပြောလိုက်မယ်အဲ့ item တစ်ခုချင်းစီအတွက်ကျွန်တော်တို့က dynamically view count ဖြန်တီးပေးမှာနော်ဗျာအဲ့ item တစ်ခုချင်းစီရဲ့ကျွန်တော် id ကိုနှုတ် id ကိုယူခြင်းဆို echo ဆိုပြီး dollar sign id မှ item ရဲ့ tutorial id ကိုယူရမှာဟုတ်တယ်မလားဘာကြောင့်လဲကျွန်တော်ပုံမှန်ပြန်ထည့်ဖို့လိုအောင်အဲ့ဒီမှာလာပြီးတော့ဒီ tutorial id တွေကိုကျွန်တော်တို့ထည့်နေတဲ့ hey tutorial view ဆိုတဲ့တေးပဲဘလို့မတွေ့အောင် tutorial view ဆိုတဲ့တေးပဲထဲမှာလာထည့်နေတာအဲ့ဟုတ်တယ်မလားအဲ့ id နေရာမှာเนาะ foreign key chain မှာပေါ့ okay what that အဲ့တော့ဘာလို့မလဲဆိုတော့ကျွန်တော်တို့က number 1ဒီ id အားလုံးအပြည့်ထုတ်ပြမယ်ဆိုလို့အားလုံးဖြည့်ထွက်တယ်เนาะအဲ့ဒီ id တွေကိုသုံးပြီးတော့ကျွန်တော်တို့က auto generate လုပ်မယ်ဆိုတော့ထည့်မဲ့ id ကိုကျွန်တော်တက်မှတ်လိုက်မယ်အဲ့တော့id equal ဆိုပြီးတော့ better id ဖြစ်မလဲဆိုတော့total sign item ကနေရလာတဲ့၃ခွက်ထည့်ရမှာတော့ကျွန်တော် ID လို့ပြောလိုက်မယ်ဟုတ်ပြီနော်၃ခွက်ထည့်ရမှာပါလေ ID ရယ် static view ရယ် unit view ရယ်အဲ့တော့ static view ကိုလည်းကျွန်တော်အလိုလျောက် generate လုပ်လိုက်မယ် total sign SCD ရယ် static view ဆိုပြီးတော့ dynamically generate တော့ကျွန်တော်မိတ်ဆွေတို့တင်ပြရတဲ့ empty run ကိုသုံးမယ်သူက static view ကကြတော့ဘယ်လိုပြောမလဲ static view ကတစ်ခေါက်လာကြည့်ရင်ကျွန်တော်မှတ်တဲ့တဘောပေါ့နော်အဲ့တော့မှလာပြီးတော့သူကကြတော့တစ်ခေါက်လာကြည့်တိုင်းမှတ်တယ်ဆိုတော့သူ့ကိုကျွန်တော်ကလူပြများထားလိုက်မယ်ခု10ရာ1000တောင်းသိန်းတန်းတစ်ခေါက်နဲ့တန်းထိထားလိုက်မယ်နော်အဲ့ဒါ generate တို့လို့လုပ်ပေးလိုက်မယ်ပြီးရင်ကျွန်တော်က dynamic dynamic တော့ unit view လို့ပဲပြောလိုက်မယ် unique unit underscore view ဆိုပြီးတော့ mdint run md run run down တုံးမယ်နော် mdint run သူကကြတော့ကျွန်တော်က100နေပြီးတော့ခု10ရာ1000တောင်းမယ်ရှိနော်အဲ့တော့ဒါ auto generate လို့ဒါမိတ်ဆွေတို့တဘောပေါက်လာတာမသိဘူးကျွန်တော် echo ထုတ်ပြမယ် dollar sign id ရယ်ပြီးရင်ကျွန်တော် line break ခံလိုက်မယ်ပြီးရင်ကျွန်တော်နောက်ထပ် dollar sign static view ရယ်ပြီးရင်ကျွန်တော် line break ခံလိုက်မယ်သိအောင်တစ်ချက်ပြပြရအောင်နော် dollar sign unique view ရယ်ပြီးရင်ကျွန်တော် horizontal line break ချလိုက်မယ်နော် horizontal line break ဒါတင်ကစားတစ်ခုချင်းတွေရမယ်တန်ဖိုးကိုကျွန်တော် generate လုပ်ပြရအောင်နော် refresh လုပ်လိုက်အားလုံးရမယ်အဟို static view dynamic view static view unique view static view unique view နော်တကယ်လားတကူချင်းစီတော့ auto generate လုပ်တာအများကြီးပဲเนาะโอเคအဲ့ကောင်ကိုကျွန်တော်ဘယ်လဲတော့ထည့်ပါလဲဟိုးဒီတာဗီဒီယိုတော့ထည့်မယ်အဲ့တော့ကျွန်တော်လာပြီးတော့ total sign qy ပြီးတော့ insert into into ဘယ်လဲကိုလဲ tutorial views ထဲကိုဟုတ်ပြီနော်ထည့်မဲ့တန်ဖိုးတွေကဘာရဲ့လဲကျွန်တော်ဒီမှာ live play ဆိုတာတိဆောင်မယ်အားလုံးထည့်ရမှာဖြစ်တဲ့အတွက်ကြောင့် play ဟိုတာတော့တိဆောင်မလို့ကျွန်တော်တခါတယ် values value ဆိုပြီးတော့နံပါတ်1ကဘာတန်ဖိုးထည့်မှာလဲဆိုတော့ id တန်ဖိုး id တန်ဖိုးက integer ဖြစ်မှာဖြစ်တဲ့တော့ id ပဲအားလုံးက integer ပဲအဲ့တော့ကျွန်တော် static view ကိုလည်းလာထည့်ပြီးရင် unique view ကိုလည်းလာထည့်လိုက်ထည့်ပြီးတော့ကျွန်တော်အောင်လားမအောင်လားတစ်ချက်ကြည့်မယ်ကြည့်ဖို့အတွက် mysql align query ဆိုပြီးတော့ total sign db ရဲ့မှာ hey query ကိုလန်ဖန်လိုက်မယ် save မယ်ပြီးရင်ကျွန်တော်ဒီမှာ refresh အားလုံးလိုက်မယ်အားလုံးအောင်မြင်သာထည့်ပြီးသွားရတဲ့ချက်လာကြည့်ကြည့်လိုက်မယ်ဒါဆိုရင်တင်ကန်းစာတစ်ခုချင်းစီအတွက်to generate လုပ်ထားတဲ့ static view နဲ့ dynamic view တွေကိုမိတ်ဆွေတို့တွေ့ရလိမ့်မယ်နော် okay အခုကကျွန်တော်ဒါ database design လေးတစ်ချက်ဖန်တီးနေတာ hey tutorial view ကဘုရုမိခိုးထားတဲ့ id က id ကတို့ကကျွန်တော်ဒီကောင် foreign key ကဒီကောင်ကဟိုတိဟိုဘက်တွေပဲအချင်း foreign key ကဒီကောင်လေးနော်ဘယ်ဘက်တွေပဲ tutorial ရဲ့အချင်း tutorial id 1ကိုတဲ့ကြည့်ရလူကဒီလောက်ပမာဏရှိရဲဆို tutorial ကိုကျွန်တော်တစ်ချက်လာကြည့်ကြအောင် right click ထောက်ပြီးတော့ tutorial id 1ကဘာလဲ html 1ဆိုတဲ့တင်ကန်းသားအဲ့ html 1ဆိုတဲ့တင်ကန်းသားကိုကြည့်ရ static view က3300
Okay, now the ဒီကတော့တော့ပဲကျွန်တော်တို့နောက်တင်ခါစာပြီးတွေ့ပဲ join လို့ရပြီ Jesus မြိုင်တယ်မှာ 1 4 9 sandy.org